အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်မောင်ပင်မမဆူလို့ဆိုပြီးပတ်စံတို့ကြီးကိုမနိုင်မနှင်းတည်နေတဲ့တရုတ်ဆောင်မီထုတ်ခေါင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ပရိသတ်ရေတျုပ်ဆောင်မီထုတ်ကောင်ကတော့တစ်ချိန်ကဗီဒီယိုစကားပေါင်းများစွာရိုက်ကူးခဲ့ပြီးပြည်ပနဲ့တျုပ်ဆောင်မှုတွေကြောင့်ဒီနေ့ဒီချိန်ဒီပြိသက်တွေရဲ့အားပေးမှုကိုရရှိထားတာလည်းဖြစ်ပါတယ်။လက်ရှိမှာတော့တျုပ်ဆောင်မီထုတ်ကောင်ကတော့လူပညာအလုပ်တွေနဲ့ဝေးကွာနေပြီးမိသားစုကိုပဲအချိန်ပေးကအင်တော်ရှင်မကောင်ပိသားစွာနေနေတာပဲဖြစ်ပါတယ်။ဒီနေ့မှာတော့တျုပ်ဆောင်မေထုတ်ကောင်ကမောင်ပင်မမဆိုလို့ဆိုပြီးပုဆန်တုံကြီးကိုမနိုင်မနှင်းတင်နေတဲ့ဗီဒီယိုလေးတင်ပေးလာတာပဲဖြစ်ပါတယ်။မေထုတ်ကောင်ကမောင်ပင်မမဆိုလို့ကိုကိုကြီးပင်မမဆိုလို့တဲတုံးလေးပင်မမဆိုလို့လက်နုနုကလေးလေးပုန်းကုံမဆိုလို့ဆိုပြီးဗီဒီယိုလေးပါတင်ပေးလာတာပဲဖြစ်ပါတယ်ခင်ဗျာ။အာမောင်မောင်ပေးမင်းမမပေးမယ်မောင်ပင်မမဆိုတော့မောင်ရေအမေမောင်မောင်ရောမောင်မိန်းမလေးကြာပါအမလေးမောင်ရေရရတယ်မရရတယ်ညို့ထုတ်ပေးမင်းကိုပေးဒီလီမောင်ရေကြာညို့အမေမဒီဘက်တင်တော့ပြောကြအောင်လားတို့ဘာလဲဟောတော့ဟောတော့ဝါပေးကဲမိန်းမလေးမကိုင်းလေမကိုင်းလေမင်းမကိုင်းလေပြီးပြီးပြီးတော့တော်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 ဆောင်းနေတော့တော့နောက်တော့ပြန်လာမယ်အမေမကိုင်းလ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 ေမ